กันลาบาคันยาเกจอร์ช่องเวทช่องลีบาป่วยอ่ะเหรอ Welcome to Mobile Legends 5 seconds till the enemy reaches the battlefield Smash them All troops deployed Hello Hello กูพุ่งเด็กกูพุ่งชาวเนี่ยจะรู้ IMU ชาวเนี่ยไปเป็นบาร์เลย IMU ว่าเราจะรู้ก็ฟาดเอาอีเซตดีบ่เนาะถ้าเราไม่รู้อารมณ์ไม่ที่ใจได้ไหมจะรู้ก็ฟาดเอาอีเซตเดียจะรู้ IMU ว่าฮัลโหลบ้าเกี่ยวกับเรื่องเล่นเดียวคุณในบิวมือบ้านเลยจะจีบเลยเชฟไปกันเลยยาวเลยคุณอาจจะรู้เพจเลย follow มือก็ได้เลย follow เลยเราไปรู้คุณยี่ไปกันเลยยาวเลยฮัลโหลบ้าฮัลโหลบ้าอารมณ์ไม่มิงกันลาบ้าคุณอารมณ์ไม่มิงกันลาบ้าเกจรูช้าเราจรูแฟนไซด์เนี่ยนี่เนจรู IMU เราทุ่งแต่ได้ไหมจรูฮับดาซีไปตัวมันเราจรูแกนจรู BOD บ้านยาคู่เราตัวไม่รู้เราเทนเนี่ยส่วนที่บ้านก็กูพบกับจรูแฟนไซด์เนี่ยจรูพนักกูเราจริงแซ่ไม่รู้เราเทนนะเว้ยเกจรูช้าฮีโร่สกินเนี่ยบ้านยาเลยเกเรียเชนเลยเดี๋ยวคุณในยูมูวันเลยจะจีบเลยเชฟเองก็จะว่าขมย่าจรูเพจเลยเลยฟอลล์มลูกอะไรเลยฟอลล์เลยเราไปรู้คุณยูไปก็จะรู้ยาบาร์เลยฮัลโหลบ้าฮัลโหลบ้าตายนี่เป็นฮ่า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 ไม่เป็นไม่เกจรูก็ฟาดเอาอีซัดเดียวจรู IMU บ่เนาะเกจรูกูพ่งเนี่ยจรู IMU เนี่ยเกจรูเฟสไซด์เนี่ยเนบาร์ดีเดฟเฟนต์ดีลิโอเซตาร์ดิจรู IMU ว่าเราจรูเฟสไซด์เนี่ยมาจรูเกมเอตัวมันจรูบิวดีแล้วเวตัวมันเชโรจีอะมั้ยจรูกูพ่งเนี่ยเราเฟสไซด์เนี่ยเราเดฟเฟนต์ดีลิบาร์ดีเนี่ยเราตัวได้สุดรอชิโนปีเลยเกตายอยู่ IMU ช่องเวทจรุกูกูพ่อจรุนายเจตเต็งยี่ปวยอ่ะรู้ยาวชิลุลาบาบีจรุปีด้วยเนี่ยจรุแลนสโลเวทหายอ่ะวะเนาะแลนสโลเวทหายอ่ะจรุป้าลุเปซาปวยบาจรุไอ้เพจมาจีปวยลาซ้อจินโนยจรุไอ้เพจเมสเซนเจอร์เลวลาบีอ๋อลาเปียวลุยาบาดิเกเข้าบีตายเกจรุแฟบล็อกจรุเปซไลยายสุดในฐานะกูมาจรุ IMU จรุโกชิลุควาดาเลยบ่จรุเฟซไซด์เนี่ยจรุ BOD แกนอะละเวตวาดาอ่ะรอปูยูก็เอามั้ยแฮปลาซีบาญาเลยตวาลุรอยาดิတော့ကျွန်တော်ကိုကိုဖောက်နေတဲ့ကျွန်တော်ဘယ်လိုများလုပ်မလဲကျွန်တော် 1k ရတော့ကျွန်တော် fab block တော့ base ဆက်လိုက်ရပြီဆိုတော့အနေထားလေးတစ်ခုမှာကျွန်တော် farming ရတော့ကျွန်တော် 900 လောက်တော့ကွာသွားပြီဆိုတော့2မိနစ်ကျော်အနေထားမှာကျွန်တော် farming 900ကွာသွားပြီဆိုတော့တော်တော်လေးမှတော်တော်လေးကိုကွာသွားပြီလို့တော့ပြောလို့တော့ရတယ်ဆိုတော့ကိုကိုဖောက်နေတဲ့ကျွန်တော် first side တွေကျွန်တော် BOD လောက်ပဲသွားမလားကျွန်တော် gun လောက်ပဲသွားမလားတစ်ချက်တော့ကြည့်ရမယ်ဗျဆိုတော့ CV ကျွန်တော်ကိုကိုဖောက်နာမည်ပဲ show ဟုတ်လားနာမည်ပဲ show ကဲ reaction လေးလက်မလေးအသေးလေးနေပြီးတော့ mobile လက်ချက်ချပြီးလေး share ပေးကြကြပါအောင်ခင်ဗျာnotify မြက်ကတည်း notify လေးရိုက်ပြီးတော့အပိတ်ကက်လို့ရပါတယ်၊ကုညီပိတ်ကက်လို့ရပါတယ်။ follow မလုပ်ကတည်းလည်း follow လေးတွေ like လေးတွေအသေးလေး share လေးတွေနဲ့ကုညီပိတ်ကက်ကြလို့ရပါတယ်ခင်ဗျာ hello ပါ။ကျွန်တော် YouTube channel ကကျွန်တော် Facebook page မှာတင်ထားရတော့ okay ကျွန်တော် Flicker the Winged Dragon လေး okay နားစား။ okay တားရကိုကိုဖုတ်။ကိုကိုဖုတ်ကတော့နည်းနည်းပါးပါးလေးတော့ family နဲ့ neighbor ဆူထားတင်လို့တော့ထင်တယ်။ so IM ရ neighbor အားလီကိမ်းမှာ neighbor တားနေပြီဆိုတော့သူကတော့ live ပြီးတော့တိတ်မှာပဲ။ဆိုတော့family နေတာကျွန်တော်အလဲမှာကျွန်တော်600လောက်တော့ကွာနေသေးတယ်ဆိုတော့ high end high end အကုန်လုံးတူတူပဲကျွန်တော် flicker လည်းအကုန်လုံးတူတူပဲဆိုတဲ့အနေထားမှာကျွန်တော် IMU ကတော့ကျွန်တော် first side တောင် BOD သွားဖို့တော့များနေပြီကျွန်တော်ကိုကိုဖုန်းနေရကျွန်တော် first side တောင်ကျွန်တော် hyper seat လောက်ပဲသွားမလားတစ်ချက်တော့ကြည့်ရမယ်ကဲကျွန်တော်ဟုတ်လားမြန်မာလိုပဲဟုတ်လားကဲကျွန်တော် flicker လေးရပြေးထားတယ်ဆို IMU ကတော့ကျွန်တော် godfather ကို easy တရားကျွန်တော် IMU ရဲ့အကောက်ပေါ့နော်ဒါကတော့ကျွန်တော်အရင်နေ့တည်းကကျွန်တော်တီးပြီးလောက်ပြီးတော့ထင်ပါတယ်ကျွန်တော် IMU အကောက်ကတော့ရောင်းလိုက်ဆိုတော့လေฮัลโหลอารมณ์ไม่มิงลาบาอารมณ์ไม่มิงลาบาครับเนี่ยมิงลาบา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 โกโก้พ่อโกโก้พ่อนำเอาโชว์โกโก้พ่อฮะล่ะแกรีแอคชั่นนี่ละมาดิเตะนี่เดี๋ยวโมบายเนี่ยจีบเลยแชร์ไปก็จ้าวครับเนี่ยแนฟอลโลเวอร์นี่เน้เน้ดีไปบาดิแชร์เลยเตะเลยลงไปก็จ้าวครับเนี่ยฮัลโหลบาฟีซ่าเลยสิฟีซ่าเลยเนี่ยซัพพอร์ตติ้งไปก็เลยอู้ซ้ายฟอลโลลงไปเลยเจตุหมายติมาดิโรลลงไปละเนี่ยฟอลโลทุกคู่ไลค์ทุกคู่แชร์ทุกคู่โนทิฟายทุกคู่อ่ะเราก็อายสิ้นไปบาดิเจตุหมายติมาดิจะคอมเมนต์ออกมาโนทิฟายเดียวทุกคู่ลောက်ย้ายไปจ้ะบาดีโนทิฟายปုံสันမျိုးย้ายท้าลุชิงเราย่า80ล่ะย่า80ล่ะไม่ดีย่า90ล่ะไม่ดีเราโนดีตัดเลยปะเนาะสอเจตุหมายติมาดิสอเรา IMU บัคก็ตะชะลောက်ไปปะไปมั้ยสอเราเฟิร์สไซด์เนี่ยเราအဒက်ဖရန့်အသေးလေးတော့သွားတာနှစ်ယောက်လုံးကအတူတူလောက်ပဲဆိုတော့အနေထားမှာကျွန်တော်ကိုကိုဖုတ်နေရကျွန်တော် first side နေကို
ဟပ်ပလာစီလောက်ပဲသွားပြီးတော့များနေပြီပေါ့နော်သူရဲ့ idea နည်းနည်းပေါ့အသေးလေးကျွန်တော်ကြည့်ရတဲ့အနေအထားတစ်ခုမှာဆိုတော့ IMU ကတော့ BOD လောက်ပဲဖက်ဆိုင်ရင်သွားပြီးတော့များတယ်ဆိုတော့ IMU ကတော့ flicker ဘာညာလေးရောနည်းပါလေးပြန်တော့ပွင့်တော့မယ်ပေါ့နော်ဆိုတော့ IMU 6 vs 6ကျွန်တော်ကိုကိုဖုတ် vs ကျွန်တော် IMU ဆိုတော့ပွဲအနေအထားတစ်ခုမှာကျွန်တော် fab blow ကတော့ကျွန်တော်ကိုကိုဖုတ်ကတော့ base ဆက်လိုက်ရပြီကဲကျွန်တော် IMU ကဲ AC လေးပဲဟုတ်လား flicker AC ဆိုတော့နည်းနည်းပေါ့ပါချောင်ဆိုတဲ့ပုံစံမျိုးမှာနည်းနည်းပေါ့ပါအာရီကိန်းကဖပ်ပလော့ကပေးထားရတယ်ဆိုတော့လေနည်းနည်းပေါ့ပါအိုင်ဒန်တော့အရင်ဖမ်းပြီးတော့ဆော့တင်လို့တော့ထင်တာပဲနော်အိုင်ဒန်နည်းနည်းကွာနေပြီအလဲမှာကျွန်တော်1100 1200လောက်တော့ကွာနေပြီဆိုတဲ့အနေအထားတစ်ခုမှာဘတ်ဒေးဆိုင်နာမျိုးကတော့မကောင်းလို့တော့ထင်တယ်ဆိုတော့ save လေးလေးဆော့ပြီးတော့ကျွန်တော်လေကင်းမှညာဆွဲသွားရင်တော့ကောင်းမယ်လို့တော့ထင်တာပဲဆိုတော့ဒီဝက်ပြီးွားနေကျွန်တော်အဲကျွန်တော်ပေါ့လို့ပေးစားရဲကျွန်တော် Lancelot vs Haya ကျွန်တော်ပွဲပေါင်းပွဲကောင်းရှိပါသေးတယ်ဆိုတော့ကျွန်တော် page မှာခြေဝဲလာဆော့ကြည့်ရအောင်အနည်းဆုံးခြေ4000ကြီးရစပြီလား sorry ya squat versus squat ya 2 versus 2 ya 3 versus 3 ya buy one ရတယ်ကျွန်တော် cash ကကျွန်တော် 10% ပဲယူပါတယ်ဆိုတော့အနည်းဆုံးခြေကျွန်တော် 4000 ကြီးရစပြီလားဆော့လို့ရပါတယ်ခင်ဗျာကျွန်တော် page messenger ပဲလာပေးပါကျွန်တော် fake out တွေများပါတယ်ခြေသူများတင်ပါတယ်ကဲကိုကိုဖောက်ကိုကိုဖောက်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 ကိုကိုဖောက် hero skin နဲ့နော်တရှုပ်လို့တော့မရဟုတ်လားကဲကျွန်တော် first side တယ်ကျွန်တော် hapla seal လောက်ထွက်သွားပြီကျွန်တော် iam ရောတော့ကျွန်တော် first side တယ်ကျွန်တော် bod လောက်တော့ထွက်သွားပြီပေါ့နော်ကဲကျွန်တော်အရင်တော့ battle sign ရောမကောင်းလောက်လို့ထင်တာပဲကဲကျွန်တော်ကိုကိုဖောက်ကိုကိုဖောက်ကအရင်တိတ်တော့အစိမ်းမပြေဘူးရသေးလားကဲဟုတ်ပြီဟုတ်ပြီဟုတ်ပြီဒါရီတော့ကဲကျွန်တော် flicker လေးရောရှိတော့ရှိတယ်နော်ကိုကိုဖောက်က flicker အိုးရ flicker လည်းပြေးတယ်ဒါကြီးရေကျွန်တော်နည်းနည်းပါပါတိတ်တော့မရဲဘူးလို့တော့ထင်တာပဲကျွန်တော်ဂိမ်းထဲမှာ1ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တယောက်ရဲ့ playstyle တယောက်မသိကြသေးတဲ့အတွက်ကြောင့်နည်းနည်းပါပါလေးတော့ရှိန်ကောင်းလဲရှိန်နိုင်တယ်ကဲကျွန်တော် IMU ချောင်းနဲ့သွားပြီးတော့ short တက်လို့လည်းမရဘူးဗျကဲကျွန်တော် fan main နေထားကျွန်တော်1300လောက်တော့ကွာနေပြီဆိုတော့ fan main 1300ကွာနေပြီကျွန်တော် hero gear ကကျွန်တော်နှစ်ကောင်ပေးထားရတယ်ဆိုတဲ့အနေထားတစ်ခုမှာကျွန်တော်နည်းနည်းပါပါလေးတော့ legging ဆွဲတင်လို့တော့ထင်တာပဲကဲဟုတ်ပြီဒါရောရောကန်ချလိုက် Okinawa ကဲကျွန်တော် BOD ရောကျွန်တော် first item နေသွားတာကျွန်တော် second item နေကျွန်တော် game ထွက်လာမလားကျွန်တော် hapta seal လောက်ပဲထွက်လာမလားကျွန်တော် IMU တော့ချက်တော့ကြည့်ရမယ်နော်ကဲ reaction လေးမနစ်ကတည်းက reaction လေးလက်မလေးတဲလေးနေတော့ mobile လေးရဲ့ GB လေး share ပေးခဲ့လို့ရပါတယ်ကျွန်တော် page လေး follow မလုပ်ကတည်းက follow လေးလုပ်ပြီးတော့ကူ GB ခဲ့လို့ရပါကဲကျွန်တော်ကိုကိုဖုတ်ကဲအော်ရကောင်းဝိုင်း flicker ဘာညာလေးဟုတ်လား K1 flicker ကိုကိုဖုတ်ကနည်းနည်းပါ fan main ကနေနေသေးရပေါ့နော် fan main ကလေးမှ1500လောက်တော့ကွာသွားပြီဆို family 1500နည်းနည်းပါးပါတီးတတိုင်းกว่าလေလို့တော့ပြောလို့တော့ရတယ် family 1500ကျွန်တော် item တကွာလောက်တော့ရှိမယ်လို့တော့ထင်တာပဲနည်းနည်းပါးပါနောက်ထပ်900လောက် 2000 လောက်ဆို item တကွာလောက်ရသွားပြီဗျာဆိုအာလီဂိမ်းမှာဖပ်လော့လည်းပေးထားရတယ်ကျွန်တော် hero k ကလည်း sorry နှစ်កောင်လောက်ပေးထားရတယ်ဆိုတော့လေနည်းနည်း simple play တော့ဆော့တာတော့ပို့ပြီးတော့កောင်းမယ်လို့ထင်တယ်ကျေးရလည်းကျွန်တော် 9 ကျေး 3 ကျေးဆိုတဲ့အနေထားတကူမှာကျွန်တော်နောက်ပွဲရလည်းកောင်းတယ်ဗျာ assassin vs assassin ကျွန်တော် higher vs lancelot okay nasa ကျွန်တော် page မှာ buy one ပါညာဆိုလို့ရှိရင်ကျွန်တော် fanny တကောင်ပဲမရဘူး fanny ဆော့မဲ့ player မရှိဘူးကျွန်တော် page မှာတခြား player အကုန်ရှိတယ် bro nana vs nana လားရ angela vs angela လားရရှော့မရှိအဲ့လိုတော့ရှိပါတယ်အချောင် vs ချောင်ဆိုလည်းရကျွန်တော် player ရှိတယ်ကြောက်နောက်ပိုင်းကျရင် IMU ကြီးဝဲနားမလားတော့ပြောလို့တော့မရဘူး IMU ကြီးဝဲနားရင်တော့ဘလို့လာအောင်လဲတော့မသိသေးဘူးနော်ဟယ်လိုဟယ်လိုဟယ်လိုအိုပါကိုကိုရေကဲ level ကလည်းကျွန်တော် level 9နဲ့ level 17နဲ့ဆိုတော့ level အလဲမှာကျွန်တော်3ခုလောက်တော့ကွာနေပြီ fan main ကလည်းတော်တော်ကွာနေပြီဗျဆိုတော့ fan main 1900လောက်ကွာနေပြီဆိုရင်နေသားတစ်ခုမှာနည်းနည်းလေးတော့ late game ဘာညာလေးတော့ဆွဲဖို့တော့လိုအပ်မယ်ကဲသားရို့ကဲဘာညာ family ကတော်တော်ကွာနေပြီဆိုတော့ second item အနေနဲ့ကျွန်တော် iron ပြောတော့ကျွန်တော် gain သွားပြီ။အိုးရော flicker scale 1လွဲသွားတယ်။ကဲတေပြီပေါ့သားကြီးကိုကိုဖုတ်သွားပြီအမျှပဲအမျှပဲ။အဲ scale 1 flicker လွဲသွားတာနည်းနည်းစိုးတာပဲ။ scale 1 flicker လွဲရကဲကျွန်တော် gain ကျွန်တော်တို့ damage အံ့ဖို့တော့များသွားပြီပေါ့နော်။ damage အံ့ဖို့တော့များသွားပြီသားကြီးတို့ကြီး။ damage အံ့ဖို့တော့များသွားပြီ။ဆိုတော့ BOD ရောကျွန်တော် gain ရောထွက်သွားပြီဆိုတော့family တော်တော်ကွာသွားပြီဗျာဒီလားဆိုတော့တန်းပြီးတော့ပဲအံ့ဖို့တော့များသွားပြီပေါ့နော် hero k ကလည်း3កောင်ပိုင်ဆိုင်ထားပြီဆိုတော့ကျွန်တော် imu ကျွန်တော် game number 1လေးကကျွန်တော် imu ပဲနိုင်သွားပြီပေါ့နော်ဆိုတော့ game number 2လေးတစ်ချက်လောက်တော့ကြီးရမယ်ဆိုတော့ versus 3ကျွန်တော်နောက်ထပ်ပွဲရတယ်ကျွန်တော် assassin versus assassin ဆိုတော့ victory ဟောအားလေးတစ်ခုတော့ရှိမယ် imu
တော့လေခြေဝဲမလုပ်တာတိတ်နည်းနည်းကြာသွားတယ်ခေါ့ခြေဝဲမလုပ်တာနည်းနည်းကြာသွားတာကိုကိုဖောက်ကောက်တစ်ချက်ရှိုးမယ်အားရကိုကိုဖောက်ကစကင်300လဲမင်းရှုပ်လို့တော့မရဟုတ်လားအားချောင်းပွဲပေါက်882ပွဲโอเคနားစားမရှုပ်နဲ့ဟုတ်လားရှော့တော့လို့တော့မရအောင်เนาะကျွန်တော် IM ရဲ့လာပြီးတော့ချတယ်โอเคနားစားကဲ let's go let's go let's go တိုက်တို့Let's go, let's go, let's go ပါ let's go ပါတာယူကြီးကိုဗီအားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါကဲ follow လေးမနှိပ်ကြတင် follow လေးလုတ်ပေးကြကြပါအောင်ခင်ဗျာ follow လေးမနှုတ်ကြတင် follow လေးလုတ်ပေးကြလို့ရပါတယ်ကျော်တော်သားပါဟင်ဟုတ်ပြီတော့တေးကြတခုကျွန်တော်ကလေကျွန်တော် IMU IMU ရှုံးနိုင်တဲ့ဟီးရိုးကကျွန်တော်ပြောပြမယ်ခြောင်ဖက်ဆက်အဲတော့ကျွန်တော်တစ်ခေါက်ပြောမယ်နော်ကျွန်တော်ကြီးကြီးသမားပွဲတော်တော်များများမှာကျွန်တော်တော်နာမန့်ပွဲတပွဲလောက်ပဲ IMU ကခြောင်ဖက်ဆက်ခြောင်မှာရှုံးလာတာတိတ်လားတော်နာမန့်ပွဲမှာ IMU မြန်မာပြည်ခြောင်ရှုံးသွားအဲ့တပွဲလောက်ပဲရှိတယ်ကျွန်တော်လိုက်ရွှေမှာများသောအပြင်က IMU က656မှာခြေဝဲမှာနိုင်တာများတယ်ဆိုတော့ IMU ရှုံးနိုင်ခြေရှိရဲ့ hero ကျွန်တော်ပြောပြမယ် IMU က650 error မှာရှုံးနိုင်ခြေများတယ်သူနည်းနည်းပါးပါး risk နည်းနည်းများတယ်เนาะပြီးသွားလို့ရှိရင်သူက carry versus carry သူက IMU carry တော့ကောင်းတယ်ဒါပေမဲ့ကျွန်တော် page မှာတပွဲရှုံးနိုင် carry versus carry မှာเนาะဆို IMU ရှုံးနိုင်ခြေများတဲ့ hero ကအဲ့လိုပုံစံမျိုးပေါ့เนาะ650 error ဆိုရင် never ရှုံးနိုင်ခြေများမလားလို့မသိမပြောတော့မပြောတတ်ဘူးပေါ့เนาะကဲ reaction လေးလမလေးတဲလေးနေတော့ mobile ledger gb လေး share ပေးကြအောင်ခင်ဗျာအဲ့လိုပါ follow လုပ်ပြီးတော့ကျေးဇူးအများကြီးပါတယ်မဤတန်တာစင်မဤတန်တာစင်နဲ့ follow လုပ်ပြီးလို့ကျေးဇူးအများကြီးပါတယ်ကြော် visa ရှိ visa လေးလုပ်ပြီးကြလို့အေးဘာတော့အေးကိုကိုဖို့ကကျဲလိုက်လားယောက်ငါမတွေ့လိုက်ငါမတွေ့လိုက်ယောက်ဟေးမတွေ့တာတာရေခေါင်းကြီး sorry မတွေ့လိုက်ဘူးဒီမှာ comment ဖတ်လို့ရှိရင်ကျွန်တော် chrome ထဲမှာဝင်ဖတ်ကနည်းနည်းအာယုံကင်စာဖြစ်သွားကင်စာဖြစ်သွားတယ်ကင်စာလေးကျွန်တော် IMU ကတော့ကျွန်တော် Fablo တော့ပေးဆက်ထားရည်ပေါ့နော်ဆိုတော့ကျွန်တော်ကိုကိုဖောက်ကျွန်တော် gain နဲ့မတူးမှာပြန်ပြီးတော့နိုင်မလားတစ်ချက်တော့ကြည့်ရမယ်ဗျကဲကျွန်တော် first side ကတော့ကျွန်တော်ဖနက်ပါညာတော့မသွားထားဘူးသူကတော့ first side ကျွန်တော် Hapta C လောက်ပဲ first side ရင်သွားပြီးတော့များနေပြီဆိုတော့ IMU ကလည်းကျွန်တော် first side ရင်ကျွန်တော် BOD လောက်ပဲသွားမလားကဲကျွန်တော် record emote လေးပြပြီးတော့လေတော့တိုက်ထားရပေါ့ကဲကျွန်တော်သွားတော့ short တော့လို့တော့မရဟုတ်လားကိုကိုဖောက် is not a joke နော်နာမည်ကို show ကိုကိုဖောက်နော်ဖောက်ကောင်ဖောက်ကောင်ကဲကောကိုဖောက်ကိုကိုဖောက်ဟာရဟုတ်တယ်ဟာတေးပြီဗောကိုကိုဖောက်ရေကိုဖောက်တေးဗောအရင် IMU နည်းနည်းပါးပါနော်နည်းပါးအသေးအောင်တိတ်နော်ဘရို IMU လောက်တက်တယ်နည်းနည်းတိတ်လားကဲကျွန်တော် first side ကျွန်တော်နည်းနည်းပါးပါလေးတော့ခန်းသွားမလို့လို့ beauty သွားမလို့တော့လှုပ်ထားကဲကျွန်တော် first side ကျွန်တော် different အသေးလေးတော့သွားထားရေဗောနော်ဆိုတော့ fan main အနေထားကျွန်တော် fan block ပေးလိုက်ရတယ်ပါ냐11ဆိုပေမဲ့တော့နည်းနည်းပါးပါတော့ family 400လောက်တော့ကွာနေသေးရေပေါ့နော်အတင်းမှာ family 400ဆိုတာလည်းများရဲ့လို့တော့ပြောလို့တော့ရတယ်ဆိုတော့နည်းနည်းပါးပါဒီပွဲလေးမှာ save play ဆော့ပြီးတော့ကျတော့ gain နဲ့မတူဖြစ်တဲ့အတွက်ကြောင့်မို့ save play ဆော့တာတော့ပို့ပြီးတော့ကောင်းမယ်ကဲချောင်းတော့အဓိကတော့ကျတော့ never free sign ပါ냐လေးကို never တစ်ချက်တော့ကြည့်ခြင်းฟรีไซน์ปาญาเลียวตะเฉ็ดละတော့ကြည့်တယ်ကဲဟာရရဘာတော့ဘာတော့ဘာတော့အကိုဖောက်နည်းနည်းရှိတယ်เนาะနည်းရှိတယ်ဟာနည်းရှိတယ်ဆိုးတယ်ကဲမရလဲပဲရတယ်กว่าနေอ่ะဟုတ်ဘူးလေကဲเตะပြီးတော့အော်ရအင်းမြဝါရရောက်ရေးတိုင်းရေးကောင်းလိုက်လာမောင်လေးရဆိုတော့အိုင်မျိုးတစ်ချက်လောက်တော့ပြပေးမယ်ဆိုတော့ဒီဘွဲပြီးွားကျွန်တော်ပေါက်လို့ပေးစားဟာရဘူးစားဘက်ဆက်ကျွန်တော်လန်စလော့ပွဲလေးရှိပါသေးတယ်
ရှုံးနေဒါရောမရှုံးနဲ့တော့ဒါရောမရှုံးနဲ့တော့ဟုတ်လားโอเคกูกูพ่อจะโชว์มั้ยกูกูพ่อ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 ฮัลโหลว่ะจนดิมาคอมเมนต์ตะคาผัดผู้อยู่ดีเด้อเปียนๆวินเลยอ่ะเนเน่ซูไล่อ่ะฮัลโหลว่ะ9ဖြိုးဝေတယ်35စာပြေကျေးဇူးများတင်ပါတယ်ဘရာသာဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ကြောင်ရေးဟျောင်းရေးအိုင်ပြောက်ကွက်တွေပြနေပြီเจดีย์มั้ยติมาดิไม่ทิบบรูยไม่ทิบไม่ทิบอ่ะบรูบรูบักก็เนบาทิบเนี่ยแล้วอ่ะดีมาไม่ทิบบรูยเจดีย์มั้ยติมาดิก็ฟอลโล่ลงไปได้ด้วยแหละเจดีย์มั้ยติมากูแท็กดิฟอลโล่ลงไปแล้วเจดีย์มั้ยติมาดิเค้าเนี่ยโนดิฟายแม็กก็ดิโนดิฟายนี่ยัดไปกันเลยอ่ะทิบเนี่ยล่ะทิบเนี่ยล่ะไลน์แลนเนี่ยบาลุทิบเนี่ยมันจะแล้วจี้ๆล่ะมะเนาะလိုင်းကြောင်လည်းမဟုတ်ဘူးလို့ရေလိုင်းကြောင်လည်းမဟုတ်ဘာလို့ထစ်လို့ထစ်နေမှာမသိဟယ်လိုပါတတိစတာပေးကျေးဇူးများတင်ပါတယ်ဘာလို့ထစ်နေမှာမသိဘာလို့ထစ်နေတာတော့ what the fuckเนเน่เลยတော့ထောက်နေเนาะเนเน่ထောက်နေကျွန်တော်ဒီမှာလိုင်းရတော့အဆင်ပြေတယ် bro လိုင်းရအဆင်ပြေတယ် bro ဘာလို့ထစ်နေမှာမသိလိုင်းရောက်လားမသိမေလေးမလေးမလေးမလေးတဲ့ချစ်တူတဲ့တတိစားပေးခြေသမားရိုက်တင်ပါတယ်Star Party Star Party ရောက်နေ bro ရေ Star Party ဝင်နေပြီเนาะ Star Party ဝင်နေပြီတားကြီးထက်နေကျွန်တော်ဘယ်လိုလောက်ကမလဲမသိဟုတ်တယ်ဒီမှာတိုင်နေပတ်နေတယ် Resolution စုံနေပြီတဲ့ချိန်တာဒီမှာဒီမှာတော့ကျွန်တော်ဒီမှာ line ရတော့အရင်ရောမလက်ဘူးဗျဘာဖြစ်လို့လဲတော့မသိwipe out เนี่ยจอเนี่ยตะช้าก้าวเนี่ยจอตะเฉ็ดหลอดจี้ๆล่ะ blue team turret has been destroyed bro ye star party ဖြစ်နေကျွန်တော် star လေးတစ်ချက်လောက်တော့ပေးကြပါဦးခင်ဗျာ star လေးနေပါတစ်ချက်လောက်ပေးကြပါဦး active sensor before time နဲ့ run out to တဲ့ target တဲ့ celebration နဲ့ bro ye star လေးတတိ star ပဲဖြစ်ဖြစ်ဘာဖြစ်ကျွန်တော်နေပါတစ်ချက်လောက်စั่นပေးကြလို့ရပါတယ် bro ye မထစ်တော့မထစ်တော့မထစ်တော့ hello ပါအားလုံးမဲ့မဲ့မဟုတ်အဓိက line ကြောက်ထင်တယ် bro ye line ကြောက်ထင်တယ်bro star လေးလဲပါကျွန်တော်ဒီမှာ star party ပွင့်နေပြီ bro ရေ star party ပွင့်ရေကျွန်တော်2မိနစ်ခွဲ2မိနစ်25မိနစ်ကျွန်တော်350 star တဲ့ target တဲ့ကျွန်တော် star 350ကျွန်တော်ပေးလို့ရှိရင်ဘာဖြစ်မှာလဲမသိဘူးချက်လောက်ကြီးကြီးလောက်ကျွန်တော်ဘေးနာကျွန်တော်အဝါရောင်ကျဲလေးကိုကျွန်တော် comment ဘေးနာကျွန်တော်အဝါရောင်ကျဲလေးမှာကျွန်တော် visa လေး claim ခဲ့လို့ရပါတယ်ဖီဇာလေးကလင်းခဲ့လို့ရပါတယ်ဟုတ်ကဲ့ပါကျေးဇူးများမပွင့်ဒီမှာပွင့်နေတယ်ညိုကီဒီမှာပွင့်နေတယ်စတာပါဒီမှာပွင့်နေတယ်ညိုကီဒီမှာ10မိနစ်ကျော်2မိနစ်လောက်ပဲကျန်တော့တယ်2မိနစ်လောက်ပဲကျန်တော့ကျော်စတာပါဒီမှာဘလို့ဖြစ်တာလဲမသိဘူးကျေးဇူးများတင်ပါတယ်ကျော် 35 စာနဲ့ 30 စာပေးတဲ့အတွက်တကယ်ကျေးဇူးများတင်ပါတယ်ဟယ်လိုပါကျွန်တော် IMU ပွဲဒီပွဲပြီးသွားရင်တော့ကျွန်တော်အားရအဲ့ဒါကျိုးလွတ်သွားပြောပါအားကျိုးလွတ်သွားတာကျွန်တော်ဒီဝေးပြီးမှကျွန်တော် higher versus ကျွန်တော် landslot ပွဲလေးကိုရှိပါသေးတယ်အမြဲအပြည့်နဲ့ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဒီဝေးပြီးမှတော့ကျွန်တော် never entertainment ဘာညာလေး never လာမယ်အောင်သူနဲ့ဆိုအောင်သူကမဆော့ထင်နေ star 1000ပေးတာ star 1000ပေးတာလို့ဘာတော့ blue team turret has been destroyed
IMU อ่ะเนเน่ว่าตိတ်တော့ไม่อยากอ่ะพี่ดิเกมเนี่ยมาดูตาจรเรา IMU 9 ตัวเกมเลยဆိုလို့ရှင်တော့จรเกม 2 เนี่ยจรเป็ดตัวได้ป่วยผิดตัวอยู่เนาะโหดเด้งามาเปิดตองามาป่วยเนี่ยอ่ะบ้าแล้วอ่ะบ้าแล้วอ่ะยะลาเด้ปี้ดาเด้ยะลาปี้ดาเด้จรตะแจ๊จี้ลาเว้ยย่องเองงาจะ 2 ซาวเปียตะนาเวอย่าได้อูเปียไตแพดดีมา Star Party Challenge Standing ဆိုပြီးတော့ဒီမှာမရဘူးမရစတားမေးရမရဘူးပြတယ်မှာပေးတဲ့လူကရှိတယ်မရဘူးကလို့ကြားပါရပါထားလိုက်ပါထားလိုက်ပါအေးစေးပါအေးစေးပါရပါတယ်ကျေးဇူးများတင်ပါတယ်ဒီလောက်ထိလုတ်ပေးကြရတဲ့တကယ်ကျေးဇူးများတင်ပါတယ်ဟုတ်တယ်စကြောက်စကဲမယ်ကျွန်တော်ရထားရတော့အေးစေးအေးစေး ဟုတ်တယ်ဘာလို့မပွားလဲမသိတခြားနိုင်ငံထိုင်းရလူတွေပေးတာများတယ်ကျွန်တော် 35 စတားပဲဖြစ်ဖြစ်အဲ 30 စတားပဲဖြစ်ဖြစ်ကအဲ့ဒါထိုင်းရလူတွေပေးတာများတယ်ဗျာများတော့အဖြစ်နေကဲကျွန်တော်ကိုဖုတ်ကတော့သွားပြီကဲကျွန်တော် 4K win နဲ့ကျွန်တော်သွားပြီကျွန်တော် IMU ကတော့ကျွန်တော်ဒီပွဲမှာကျွန်တော် 9 သွားပြီဆိုတော့ SSN ဘတ်ဆက်ပွဲလာပါပြီခင်ဗျာကျွန်တော် higher ဘတ်ဆက် landslot ကျွန်တော်ပေါက်လို့ပေးစား higher booster ဘတ်ဆက် ကျတော့လန်စလော့ပွဲပေါင်းလာပါပြီ စတားပြင်ဖုံးဆက်ခွင်မှာလက်ကလေးပေါ်လာတယ်ဗါတော့